မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မူလဝတ္တနဲ့ဇလားမေတာညွှန်ကြားမှုစည်းထနာမှာ2020ပြည်နှစ်နိုမာလာ18ရက်နေ့နံနက်9နာရီချိန်ထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနေ့6နာရီခွဲချိန်တိုင်းနိုင်ငံရှိခဲ့တဲ့အနည်းဆုံးဝေချိန်များကတော့နေပြည်တော်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနေ့6နာရီခွဲချိန်မိုးလေဝသကြိုတို့မှာဖန်ဝင်ရရှိတဲ့ပုံရံမင်္ဂလာပင်လောတောင်ပိုင်းမှာတည်ရင်တည်နေမှာတိတ်တူတက်နေပြီးကပ်ပလီပင်လယ်ပင်နေစံမင်္ဂလာပင်လောတို့မှာတည်ရင်နေငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးလိုလိုမှာတည်ရင်နေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်မင်္ဂလာပင်လောရှင်နေရတော့မင်္ဂလာပင်လောတောင်ပိုင်းမှာတည်ရင်တည်နေမှာတိတ်တူတက်နေပြီးကပ်ပလီပင်လယ်ပင်နဲ့ဇယ်မင်္ဂလာပင်လယ်တို့မှာတည်ရနေငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပင်မှာလှိုင်းရနေငယ်မှာအတင်းတင်းရှိပါမယ်လှိုင်းရပင်မှာမြမကဲဝရတဲ့ချောင်းနဲ့ကဲလွန်ပင်လယ်ပင်တို့မှာ၃ပေမှာ၆ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေဒီခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်တစုံရွာနိုင်ပါတယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတည်ရင်တင်တင်ဖြစ်ထွန်းပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္တလေးတိုင်းဒေသကြီးမြစ်ပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရဝီတိုင်းဒေသကြီးတို့မှာအများအပြားသာယာပါမယ်မြစ်ပြည်တော်နဲ့ဤတဝိုင်းအတွင်းဒီကနေ့ညနေဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့အများအပြားသာယာပါမယ်အမြင့်ဆုံးမူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွင်းဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများအပြားသာယာပါမယ်။အမြင့်ဆုံးမူချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွင်းဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများအပြားသာယာပါမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမဲစကားတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာမိုးနှင်းငယ်ထစုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်ခရနိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြချမ်းသာကြပါစေရှင်။